Ireland နိုင်ငံ County Offaly ခရိုင်ဒေသက Rosscree မြို့အနီးမှာတည်ရှိတဲ့ Leap ရဲတိုက်ဟာကမ္ဘာပေါ်မှာတရဲအချောက်ဆုံးရဲတိုက်များထဲမှာတစ်ခုအဖြစ်လူသိများပြီးရာဇဝင်သမိုင်းအကြောင်းအလွန်ထူးဆန်းတဲ့ရဲတိုက်တစ်ခုဖြစ်ပါတယ်။ဒီရဲတိုက်ဟာ Ireland နိုင်ငံ Rosscree မြို့မြောက်ဘက်3မိုင်ကျော်လောက်မှာတည်ရှိပါတယ်။ Leap ရဲတိုက်ကို73ရာစုထဲမှာIreland မျိုးနွယ်စုတစ်ခုဖြစ်တဲ့ O'Carroll မျိုးနွယ်စုကစတင်တည်ဆောက်ခဲ့ပါတယ်။ Leap ဆိုဒီမှာခုံချင်းလို့အဓိပ္ပာယ်ရပြီးO'Carroll မျိုးနွယ်စုဝင်တဦးဟာရဲတိုက်တည်ဆောက်မဲ့နေရာကိုကြောက်ဆောင်တစ်ခုပေါ်မှာခုံချကာနေရာရှာဖွေခဲ့ခြင်းကြောင့်Leap ရဲတိုက်ဆိုပြီးအမည်တွင်ခဲ့ပါတယ်။ဒါပေမဲ့ဒီရဲတိုက်ဟာလှပမှုထက်သွေးထွက်တန်ရုပ်ဖြစ်ရတွေကြောင့်ပိုပြီးနာမည်ကြီးလာပါတယ်။ဒီရဲတိုက်ဟာO'Carroll မျိုးနွယ်စုရဲ့အာဏာနဲ့အင်အားကိုစားပြုတဲ့နေရာတစ်ခုပါ။ဒါပေမဲ့အာဏာရှိတဲ့နေရာတိုင်းမှာလိုပဲရှင်ပြိုင်မှုဆိုတာကလည်းအမြဲရှိနေတတ်ပါတယ်။ဒီမိသားစုဟာအာဏာကြီးမားပြီးသူတို့ရဲ့နယ်မြေကိုအပြင်းအထန်ကာဝယ်ခဲ့ကြပါတယ်။ဒါပေမဲ့ဒီရဲတိုက်ထဲမှာဖြစ်ခဲ့တာတွေကစစ်ပွဲထဲတောင်ပိုကြောက်စရာကောင်းနေခဲ့ပါတယ်။အပြင်မှာရန်သူတွေရှိခဲ့သလိုအတွင်းမှာလည်းမိသားစုအချင်းချင်းယုံကြည်မှုမရှိတော့တဲ့အခြေအနေအထိရောက်ရှိလာခဲ့ကြပါတယ်။1532ခုနှစ်မှာမျိုးနွယ်စုခေါင်းဆောင် Mulroney O'Carroll ကွယ်လွန်ပြီးတဲ့နောက်သူ့ရဲ့အရာကိုဆက်ခံဖို့အတွက်တားနှစ်ယောက်ဖြစ်ကြတဲ့တိုင်နဲ့ဘုန်းတော်ကြီးဖြစ်သူ Thaddeus တို့အကြားပြိုင်ဆိုင်မှုပြင်းထန်လာကြပါတော့တယ်။ဒီနေ့မှာဘုန်းတော်ကြီး Thaddeus ဟာရဲတိုက်အပေါ်ဓာတ်ကဝိပုကမ်းမှာမိသားစုဝင်တွေနဲ့အတူဝိပုနေချိန်သူ့အကိုတိုင်ကအခန်းထဲကိုချီတက်လာပြီး Thaddeus ကိုလှုပ်ကြံတပ်ဖြတ်လိုက်ပါတယ်။ဝိပုကမ်းထဲမှာသွေးတွေနဲ့ပြည့်နှက်သွားပြီးဒီအခန်းကိုသွေးစွန်းသောဝိပုကမ်း Bloody Chapel လို့ယခုခေတ်တိုင်အောင်ခေါ်ဆိုကြပါတယ်။ဒီဖြစ်ပြီးနောက်ပိုင်းမှာလူတွေကထူးဆန်းတဲ့အရာတွေကိုမြင်တွေ့လာကြပါတယ်။ဝိပုကမ်းထဲမှာအေးမြတဲ့လေတွေတယောက်ယောက်ရှောက်သွားသလိုအတန်တွေညဘက်တွေမှာငိုတန်တွေပါကြားလာရတဲ့အပြင်အနက်ရောင်အရိပ်တစ်ခုလှုပ်ရှားသွားလာနေတာကိုလည်းတွေ့ကြရပါတယ်။တကယ်တော့O'Carroll မျိုးနွယ်စုရဲ့အာဏာလူပွဲဟာဒီတစ်ချိန်တည်းနဲ့မပြီးဆုံးခဲ့ပါဘူး။သမိုင်းမှတ်တမ်းတွေရအဆိုပါဖြစ်ရပြီးမှတိုင်ကိုယ်တိုင်ဆွေမျိုးတဦးရဲ့လက်ချက်နဲ့ကြာဆုံးခဲ့ရပြီးသူ့အောင်မြင်မှုတွေဟာလည်းကြာရှည်မခံခဲ့ပါဘူး။ဒါတွေကတော့မှတ်တမ်းတွေရရဲတိုက်ရဲ့သမိုင်းကြောင်းတွေပါပဲ။ပိုပြီးထူးခြားတဲ့Leapရဲတိုက်ရဲ့အမောင်ဆုံးလျှို့ဝှက်ချက်ကတော့ရဲတိုက်ရဲ့အောက်မှာအမောင်ချထားတဲ့မြေအောက်ထောင်ကန်းတွေနဲ့အလွန်နဲ့သောမြေအောက်တွင်းနယ်ကြီးတစ်ခုရှိနေပါတယ်။ဒီတွင်းနယ်ကြီးထဲမှာတော့တန်ချွန်တွေများစွာထောင်းထားပါတယ်။အကျဉ်းသားတွေကိုဒီတွင်းနယ်ထဲကိုပစ်ချတပ်ဖြတ်လေရှိသလိုမကျေနပ်သူတွေကိုလည်းလှည့်ပြားပြီးတွန်းချခဲ့ကြပါတယ်။ကြာသွားသူတွေဟာတခါတည်းတေဆုံးသွားခဲ့ကြပါတယ်။မြေအောက်အမောင်ထောင်ကန်းထဲမှာအကျဉ်းသားတွေကိုထားပြီးစားကြမပေးပဲတည်စီခဲ့ပါတယ်။ O'Carroll မျိုးနွယ်စုဟာ၎င်းတို့ရဲ့ရန်သူတွေကိုအစိတ်ခတ်တတ်ခြင်းလူသက်မြောင်းများတဲ့သို့ပစ်ချခြင်းတွေကြောင့်လည်းနာမည်ဆိုးနဲ့ကြော်ကြားခဲ့ပါတယ်။ဒီရဲတိုက်ရဲ့သွေးထွက်တန်ရုပ်သမိုင်းကညီကိုနှစ်ယောက်ထဲနဲ့မပြီးဆုံးပဲIrelandရဲ့တရဲအများဆုံးရဲတိုက်လို့နာမည်ကြီးရတဲ့အကြောင်းရင်းတွေအများကြီးရှိနေပါသေးတယ်။ဘာသာရေးအခမ်းအနားကျင်းပနေတော့မှညီကိုချင်းတပ်ဖြတ်ခဲ့တဲ့အတွက်ရဲတိုက်အပေါ်ဓာတ်ကအခန်းဟာအခုတည်းထိအဆိုးဝါးဆုံးတရဲ၆တဲ့နေရာအဖြစ်နာမည်ကြီးပါတယ်။ Leapရဲတိုက်မှာအချောက်လန့်ဆုံးအရာကတော့ Elemental လို့ခေါ်တဲ့အရာတစ်ခုပါ။လူတွေပြောကြတာကမျက်နှာပုံစံကမရှင်းလင်းဘူးမျက်လုံးကအနီရောင်တောက်နေတယ်ခန္ဓာကိုယ်ကအရန်ဆိုးရတဲ့အနံ့တွေထွက်နေတယ်တခါတရံလူကိုလိုက်ကြည့်နေသလိုခံစားရတယ်တချို့လူတွေကတော့ဒါဟာလူမဟုတ်ဘူးဝိညာဉ်လည်းမဟုတ်သလိုတခြားကဘာကလာတဲ့တစ်ခုခုလို့ပြောကြပါတယ်အဲ့ဒီအရာကိုတွေ့ခဲ့တဲ့လူတွေတဲကတချို့ကတော့ရဲတိုက်စီကိုပြန်မသွားကြတော့ပါဘူးယခုခေတ်မှာတော့Leapရဲတိုက်ကိုလာရောက်လက်ပတ်သူတွေဟာညဘက်တွေမှာ
ရှောက်သွားနေတဲ့အရေးတွေလူမရှိပဲတကားပိတ်တန်တွေခြေလန်းတန်တွေကြားကြရပါတယ်တချို့ဧည့်သည်တွေကအဲ့ဒီနေရာမှာမနေနိုင်ဘူးတခုခုကစောင့်ကြည့်နေတယ်လို့ပြောကြပါတယ်လိပ်ရဲတိုက်ဟာယခုအခါပုဂ္ဂလိကပိုင်းဖြစ်ပြီးဂီတပညာရှင်ရှောင်းရိုင်အန်နဲ့အန်ရိုင်အန်တို့မှပိုင်ဆိုင်ပြီးပြုပြင်ထိမ့်သိမ်းထားကြပါတယ်။သမိုင်းဝင်နေရာတစ်ခုအနေဖြင့်ခီးသွွားများလာရောက်လည်ပတ်နိုင်သောနေရာတစ်ခုဖြစ်လာခဲ့ပါတယ်။လိပ်ရဲတိုက်ဟာအိုင်ယာလန်နိုင်ငံရဲ့ရှေးဟောင်းရဲတိုက်များထဲမှာသမိုင်းနဲ့ဝိညာဉ်ဆွဲလန်းဒဏ္ဍာရီများကြောင့်အထင်ကရနေရာတစ်ခုဖြစ်နေသေးပါဒီလိုကမ္ဘာတစ်လားကဖြစ်ရမှန်သမိုင်းအကြောင်းအရာများနဲ့မူခင်းဖြစ်ရများကိုအမြဲကြည့်ရှုနေနိုင်ရန်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ထားပေးကြပါဦးနော်